ဘောင်မစ်စကီစတိုရီရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ဘောင်မစ်စကီစတိုရီကနေပြီးတော့မှပရိသတ်တို့အတွက်ဇလန်ကောင်းများစွာကိုတင်ဆက်ပေးလျက်ရှိပါတယ်ဒီနေ့မှာတော့ပရိသတ်တို့အတွက်တေးရွာပြန်လူမိုက်ကြီးဆိုတဲ့ဇလန်လေးကိုတင်ဆက်ပေးကြပါတယ်ခင်ဗျဟုတ်ကဲ့ဇလန်လေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးမှာပါ1995ခုနှစ်ကနေဝင်ရွာလို့ဆိုလိုက်ရင်တော့စိုးပေကိုမတိသူကမရှိပါဘူးဂုံတရင်ကြီးချက်ကတကြီးနာမည်တော့မတိကြတဲ့သူကအများသားဆိုပေမဲ့စိုးပေကတော့နာမည်နှလုံးနဲ့နဲ့ကလေးကစားခွေအစုံအားလုံးကတိကြပါတယ်အသားညိုညိုအရက်ကမနှိမ့်မမြင့်မျက်နှာ4000ဆက်ကြကြပုံစံရှိပြီးတော့ဘလားကလည်းခက်တောင်တောင်စကားပြောရင်လေအတန်ပြည့်ကြီးနဲ့ပြောတတ်တာစိုးပေမှာအပြုံးရည်မရှိအမြဲတမ်းမှုန်ကုတ်ကုတ်မျက်နှာပြင်းနဲ့ဒစုတူးဒစောက်ကန်းလှုပ်တက်တဲ့အမူအကျင့်ကြောင့်ငယ်ကလေးကလူတွေရှိန်နေကြရတာနဲ့လေမြေခိုးမှုဖြစ်တဲ့ကိစ္စအစပြီးတော့ပွေတိုင်းကျော်ဖြစ်လာခဲ့ပါတယ်စိုးပေမိဘတွေကလေလုတ်ကအတန်းပညာချုပ်တန်းနဲ့ကြောင်းထွက်ခဲ့တဲ့စိုးပေကမိဘအမွေဆက်လုတာတော့မဆမ်းပါဘူးသူတို့ရဲ့လဲမှာအဓိကစိုက်တာကကြက်တုံတွေဖြစ်ပြီးကြက်တုံပေါ်ချင်းဆိုရင်လက်ထဲငွေစားလေးရွှင်တော့ထတော်လေးကိုရောက်ပြီးသားပါပဲဒါပေမဲ့စိုးပေကအမြဲတမ်းတောက်စားမွေးရနေတဲ့သူတော့မဟုတ်ငွေရှင်မှသာထတော်ဘက်ကိုသွားတယ်ပြီးစိုးပေလူမိုက်ဖြစ်ပုံကဒီလိုပါကြက်တုံမျိုးရင်တခါထက်ချဖို့မြေထဲပြီးချိန်မှာဘေးချံကလေရှင်ကုဝဲမောင်ဆိုတဲ့ဘိုးတော်ကပြဒနာမင်းမွေးလိုက်တာဖြစ်ပြီးတော့သူ့လေမြေတဲကမြေစေပီလောက်ကိုစိုးပေဖေကခိုးပါတယ်ဆိုပြီးတကြီးတန်ရာကစတာပါရောင်လူကြီးစီကိုရောက်တော့ရှင်းကြလင်းကြနဲ့ဘိုးဘွားပိုင်မြေကလည်းဖြစ်ပြန်အရင်ခေတ်ကမြေတိုင်းဘဲပင်ထိဆိုတာနဲ့တွေ့ကြပြီးတော့စရင်စရာကလည်းမရှိနေရာတတ်မှတ်ထားတဲ့အပင်ကလည်းနှစ်တွေကြာလာတော့အပင်အိုကြီးကလဲကျသွားခဲ့ပြီးဒီတော့ဦးဝမ်မောင်ပြောစကားကပဲအတီလာစိုးပေအဖေဦးခေါင်ရဲ့ပြောစကားကအတီလာဝေခွဲလို့မရပါဘူးဟိုလူမန်နိုနိုဒီလူမန်နိုနိုနဲ့ကြားလိုက်ကတကြီးကနှိမ့်နှိုင်းစစ်စဲပေးရပြီးဥရဲ့မောင်လေးကျင်းနေတော့အောင်လေမြေတွေကငားပေကိုပေးလိုက်ဖို့ဖြစ်ပြီးတော့ဥကောင်ကလည်းခေါင်းမာတဲ့သူမပေးနိုင်ဘူးဆိုပြီးစစ်စဲပေးလို့မရခဲ့ပါဘူးဒါကိုမကျင်းတဲ့ဥရဲ့မောင်ကဥကောင်လေမြေဘက်ကိုစဲပေးလုံးစည်းကြော်ပြီးတော့ခြံခက်ခဲ့ပါလေဒီကိစ္စနဲ့ဥရဲ့မောင်ရဲ့သားရီရဲ့စိုးပေရဲ့ရိုက်ပွဲဖြစ်ကြပြီးဥရဲ့မောင်ရဲ့သားနှစ်ယောက်ရဲ့သူ့ရဲ့တူရီရဲ့ကဒုဆွေးဒါဆွေးချချကစိုးပေကလည်းခေတုမဟုတ်ငကိုလေးကကိုကာရကြန့်ခိုင်အာကောင်မောင်းတန်ဖြစ်ပြီးစိုးပေနဲ့သူ့ကိုလှဆန်ကားတစ်ဖက်ဖိုးတီတငယ်ချင်း3-4ယောက်လည်းပါပြီးတော့ရွာလန်းဆုံမှာရိုက်ကြနှက်ကြနေစိုးပေလက်ချက်နဲ့ဦးဝမ်မောင်ရဲ့သားအကြီးကောင်လက်ကြိုးပြီးသူ့သားအငယ်ကောင်ရင်းညွတ်မှာညိုမေးဆွဲလို့အယိုးအတော်တယ်ဆိုလားပါပဲစိုးပေတို့ဘက်ကလည်းအထိနာခဲ့ပြီးတော့စိုးပေကတော့ခေါင်းခွဲလို့လေးချက်ချုပ်ရပြီးအဲဒီကစားတဲ့မိဟာမငိမ့်တော်ပဲနဲ့တက်မယ်ဖြစ်မယ်တွေဖြစ်လာတဲ့အခါမှာတကြီးတို့ကလည်းအစည်းဝေးလို့နောက်တခါထက်ညှိနှိုင်းပေးပြီးနောက်ဆုံးတော့စာရွက်စာတမ်းမရှိတဲ့ဥကောင်ဘက်ကမြေငါးပေပေးလိုက်ရပါတယ်အဲဒီကစားလို့စိုးပေတယောက်ဘယ်လိုအတွေးပုတ်သွားနိုင်မသိလူမိုက်တယောက်ဖြစ်ကျင်ခဲ့ပြီးငွေမရှိအာဏာမရှိရင်လူမလေးဘူးတဲ့သူ့ဟာသူလူမိုက်ကြီးဖြစ်ရင်နိုင်တဲ့စင်းနဲ့လှုပ်ရဲကြမှာမဟုတ်ဘူးဆိုပြီးသူ့ကိုယ်သူလူမိုက်ဘွေခံယူလိုက်ပါတယ်အရင်တုန်းကတေမီလိုစကားနေလုံးလို့စိုးပီလိုခေါ်ရကနေပေပီတီတီလူမိုက်ကြီးစိုးပီလိုဖြစ်လာခဲ့ပြီးစိုးပီကတော့လက်ရဲစရဲနဲ့စကားတခုံးမှအတင်စီမခံအကြောမခံမကြည်နဲ့ရင်သူကအရင်ဥအောင်စော်တတ်ပါလေစိုးပီရင်ထဲမှာတေးထားတာတခုဥဝမောင်ယူသွားခဲ့တဲ့သူတို့မြေငါးပေကိုပြန်ယူမယ်လို့အမြဲတမ်းကြိမ်းဝါနေတာစိုးပီလူမိုက်ဖြစ်နေပြီဆိုတာနဲ့ရန်ညှိုးရှိတဲ့ဥဝမောင်တို့ကတရှောင်ရှောင်လှုပ်လာခဲ့ပြီးဒါကိုစိုးပေကလည်းသိပါလေဒီတကရံပွဲဖြစ်ရင်ဥဝဲမောင်တို့မချောင်လှပါဘူးစိုးပေမှာတပည့်တပန်းလူမိုက်တွေကအတော်အသင့်ရှိကတရက်ကျတော့စိုးပေအကြံရသွားခဲ့ပါလေသူ့ချင်ကနေဥဝဲမောင်တို့ချမ်းဘက်ကိုလှမ်းပြီးတော့ကြည့်လိုက်ပြီးနွားစာပြောင်းခင်းကြီးကအပင်တွေညှို့လို့ပြောင်းရုံရမယ့်အချိန်ကိုရောက်နေပါပြီညရောက်တဲ့ခါမှာတော့ဥဝဲမောင်တို့ရဲ့ပြောင်းချံကြီးမီးလောင်လို့တွားခဲ့ပါလေမီးရှို့တဲ့သူကစိုးပေမဲ့တရွာလုံးကတိပေမဲ့နှုတ်ကနေထုံမပြိုရေးကပြောင်းငင်းတစ်ခေလုံးပြကြရတဲ့အထိစိုးပေတို့ရဲ့ချင်းကိုမီးကူးခဲ့ပေမဲ့အများကြီးပါမသွားခဲ့ပေသူတို့စိုက်တာကကြက်သွန်နေလေကြက်သွန်ကမြေထဲမှာဥတော့ဆုံးရှုံးမှုကကြီးကြီးမားမားတော့မဖြစ်ခဲ့ပါဘူးဥရမောင်တို့မှာအန်တချေချင်းနဲ့တော်မီလောင်သားလိုပဲသဘောပိုက်လိုက်ရပြီးစိုးပေကတော့တီထာမြေပါပဲသူတို့ပါဆိုင်ဆိုင်ရှုမှာပဲဆိုပြီးနောက်တရာတိရောက်တော့ဥရမောင်တို့ကမီးပဲစိုက်ကြပြန်ပြီဒီတကတော့စိုးပေကမီးမရှိုးတော့ပါဘူးညရောက်တော့ဥဝမ်မောင်တို့ခြံဘက်ကိုသွားကဘေးကဖက်လာတယ်မသိတဲ့မြေခွေးပိရအကောင်ရာနဲ့ချီကိုလှုပ်ပေးလိုက်ပြီးမြေခွေးပိရတွေကြောင့်မြေပဲပင်တွေ
alam piasi dua bermari. Negara sedai sura kama orang manusia timah kenapa? Tadi ko tanya le kamaro. Tadi ka nama ka dah sila. Subi ko lama ma mana ino bau. Orang manusia cuma piaya kebiro. Orang maya tawi kali. Tidak ada timah ken. Tudi kudi cahmeh lo piaya kebiamari. Naudi ada jalu sedo me kama orang manusia cene ma ipodre. Jadi mulai jalan ayen sabiro. Tapi tanjulu samiro imari. Subi karo hakne silu poli. Jika orang mana lesei melu suwe jahat kebi, jadi ialah kau si mian ni lepo. Orang mana lesei bu pinjai ni jahat lo suwe kali le jadi pemiru muih cara, tahu betul ma mati jahau. Sebab ini pemiru sebab melar eh kamaru suwe lo usuga le jadi lobi lembi. Orang mana bahwe lolo asyong polaroh, melayat ini najau suwe ni tete tui la jahari. Jika pujane yang merubah tapi lagi bi, jadi kau Uwe maundo achi ni mela bau. Sobi gale, duro mye piyama piyye, paan sai sai piyame lu jujo bi. Uwe maundo gale, di dain sallu neye, ngayaro ma sobi ro, ukao ye mye ngabi go, piyan piyla ya baare. Mye piyan ya piyle, sobi chuga ma piyame, lumai sallu neyong piyabi ro, uwe maundo bwe piyaka, dacha yodari ne, sall piyamaare. Jaila piyami soin, sobi leche, te piyabi ne sobi ha, tugu lana neyto mishire kamaro, mante labi, Tuin itu yang ulah kebari. Siapa soalnya, tulu cinaori yang terkali juga, tercuh luri soal, saji lulu tabo yaude, pasan mukulai, sobi ko piya bari. Pasan pihara tulu so, tuka piala sosial piro, sobi ko lazim pasan pihara tuka tepe. Tiada bawa pihara tuka tepe ni, sobi karo ari ni tawai ma, ciso memulu nige bari. Lumaji sobi itu sobi ro, tayi saje tau kau yang kebi. Kau betul mama dasiu, ngadali. ที่ว่าเย่เขาเนาะทำอยู่ตัวก็ถูกเขียนอยู่แก่บีโร่ชาวแกนี่ก็ชงเจ้าเจ้าหนีละตัวมันตีบ่ตอนนี้เราสูบีไม่มาย่าไม่เชิงหัวยาวละแก่บีตัวอยู่ไม่มาก็กันเวกเลียร์เลยก็ช่วยไม่รู้มันเทมานี่เลยเย่ใจเย่ชีบีโร่ฮ่อฮ่อท่านนี้เปลี่ยวสูตรเด็ดจะไปยังก็ไม่จีมีเนี่ยอยู่แก่บีไม่จีมีอะไรเนี่ยไม่จีเดียวไม่มาเจนเนี่ยเป็นแต่ยังตัวก็ประตูมาไม่ได้สูบีก็เลยอารมณ์มาใจด่าเลยตัวนี้เอาหน้ามาโร่เปลี่ยวมันเน
ठाउं येरो बाउ मजे में ने कली तो याँ यागे भी तमी टी याँ ताने याँ तादमी या लाभे में सुबे घरो लुमा इलोगों में सुनो रे भी पुरु रों सुला के भी तभी में अत्तर लीजे गालों को याँ लारो अजेलो आमेंगा अपी वा तिम शीरो बाउ बीवा नवा गाले शेजे नासे क्वेलों तो भी फिबिरो सुबे ये कुछ लासे गाले ते याँ में प्यां दुगाँ में फिये सुदलो प्यां नाले जा तरें साना राओ में या रो बाउ श्यामा जंगे राजुलो सुबे निमा ने यो ये भी शिरो भी निमा रे गाले तुए नौने दो सुबे ने अटु मनी रो बाउ टीचे मावे सुबे भवा टसे चो प्यां में वे चिंगो याँ ला के भी रो निमा गाँ में टशाँ शाँ प्यो ला के भी योहा सीबे गेंगो प्यां नोले योगा का श्यालो में या के बाउ इंगले से लोलो भमा से लोलो होसन ताओ टीसन ताओ ये ने ए या रे ले गे वारे लुगा दा जमा ये चोयें लावे में लुमा जी पिगारो ओजा पेलो गाउनो गादी रे थे लुमा जी लुमा धागा सुबे अम्ये प्योने जा सगाट को तबे में कैंडिया को बदू मा चुमिमे नैमु मा हो बाला अरिने का सुबे दिया ये चोगा इंशे का कुबी मा ठानी रो पाइंगने ले जा तो आगे भी तुम्हे मा मचे में आरो अजे कुबा लुवाई माने तजा सा ओंगुरा बोली सुबे को युवा सीबी गंगो खोदा चाबी युवा सीगे सुरे डाई पाह माले पीबी सुनो मशी सियामे नाव मशी जमाई मोटियों ने अकुतुना भी सियामा टियों पे शिबी सुबे को संत सिद्धिगा मैया बुलो प्योला वाले ठने बे इम्यां तेला चाबी इयों टेटी सुबे का त्रिमिया लादे बे अत्तो शिवनी दी वाले न्यायों डे खमा सुबे निंजा दौगे बे मजे म्यामारो आगो आठा यारे लियों जा मशीरो वो सुबे शिंबे टुये ने गुगा सुबे सुमी सुराने चिप्यो निरे तुगा मनेरो भाव तबे में सुबे टबे लुमाई टिचुने मजे में चने दिरो आदुवा गुले मदुआ जमे दोया वाले सुबे नाईगा यम सुबे में तुलु ने तुरो शिगे बिरो यो आठों जने लांगो तोये ठागे वाले दिनिया मा पीसे प्योजना गारो यो आते न्याय कैसा सुबे रो यो का कने वन यो बीजिंग के ये मजे में नो यो का जीवे टटों यो ने यो लोंगा यो का मवी भाव तीनों तीन कुगा लेने तीन कुगा टी सदा जावा भी
လူဆိုတာတင်မျိုးကြီးပဲအကုန်မြောက်ရောက်မှဆိုပြီးတင်းကြိုင်တစ်ခုဆက်သွားတာကိုအငင်းပွားမနေပါဘူးဘေရွာကပဲတည်တည်လွတ်တဲ့နေရာမြှုပ်လိုက်ကြပြီးတော့အဲ့ဒီတင်းကြိုင်မှာသူ့ဘရာသာကနှစ်ယောက်သူတို့ကသူ့ဘရာသာသာပြောပေမဲ့တင်းကြိုင်ထဲမှာမပြင်းရွာပြင်နားမှာတဲထိုးနေပြီးတော့ဆွေမတော်မျိုးမတော်သူ့ဘရာသာနှစ်ယောက်ကတယောက်တည်းတည်းဆောက်ကကိတ်ရနေကြပြီးတော့နှစ်ရွာလုံးကလူတည်ရင်သူတို့တွေပဲမြှုပ်ပေးကြပါတယ်တင်းကြိုင်မှာတော့ဇေယကြီးတစ်ဆောင်ရှိပြီးတော့ခြေတန်းရှိကြီးဆောက်ထားတာဖြစ်ပြီးဇေယအောက်မှာတော့ဖျားစုပ်တွေလည်းရှိပြန်ပါလေတခါတလေအလောင်းတွေများရင်ဇေယအောက်ထဲထစ်ထားပြီးမြေချင်းတူပြီးမှမြုပ်ကြကာစိုးပြီးမြေချရမယ့်ရက်ရောက်လာပါပြီအိမ်ရှိမှဂျေးစီတန်နဲ့တူတူခွန်ကနေရေအိုးခွဲတန်အစုံမှာမကြည်မင်းရဲ့ရင်မဲ့စီဒီအုံငုံနေတဲ့တန်ထွက်လာပြီးတော့အခေါင်းကိုစိုးပြီးတပည့်တွေကထမ်းပြီးကအတူပါလိုက်ပို့ကြတဲ့ရောနီယောကလူတွေကအခေါင်းနောက်ကတန်းစီပြီးတော့လိုက်ရပါတယ်မကြည်မင်းတို့ရွာဘက်အမျိုးတချို့တရင်လာပေးကြတာကသူတို့ရွာမှာလေးလောင်းပြိုင်လေနေချင်းမြေချမဲ့ကြောင်းရွာကားထွက်တဲ့ကြက်တုံတွေကိုလှင်းနဲ့သွားအပေါကားနဲ့တက်မိတာကြောင့်လှင်းပေါ်ကလူလေးယောက်စလုံးပွေချင်းပြီးတည်သွားခဲ့တာတဲ့တည်တဲ့သူတွေကပုံပြပန်းပြဖြစ်နေတာမလို့နေချင်းမြေချမဲ့ကြောင်းလာပြောကြပြီးမကြည်မင်းကတော့စိုးပြီအတွက်ကြိုပြောထားပြတာမလို့စိတ်မပူဖို့ပြန်ပြောနေပါတယ်တင်းကျန်ရောက်တဲ့အခါမှာမကြည်မင်းတို့ရွာကအာသူဝနဲ့တိုးပြီးတင်းကျန်မှာကျက်ပြံမကစီကားခဲ့ပြီးတော့စိုးပေအတွက်တူးထားတဲ့မြေချင်းကအခန့်သားပါပဲ။ဒါကိုမကြည်မင်းကရွာသူကြီးကမကြည်မင်းကိုခေါ်ပြောခဲ့ပြီးတော့သူတို့ရွာကမောင်စင်းဆိုတဲ့တယောက်ကကားကနေပြတ်သွားတာကြောင့်ဘယ်လိုမှကြည်မကောင်းတဲ့ကြောင်းကြာကြာထိုင်ရင်ရင်တလုံးလုံးနဲ့အချိန်နေဆုံးမှဖြစ်တဲ့ကြောင်းဒါကြောင့်တျော်လေးသားဖြစ်တဲ့မကြည်မင်းကစာနာကူညီပြီးစိုးပေမြေချင်းမှာမောင်စင်းကိုပေးမြှုပ်စေလိုကြောင်းအကူအညီတောင်းလာပါတယ်။မကြည်မင်းလည်းမောင်စိန်လောင်းကိုတွားကြည့်ကပိုက်သေးကအုတ်ခွေးတွေကိုမြင်တော့တကြီးပြောတဲ့အတိုင်းအရင်မြုပ်ပြီးဖို့သဘောတူလိုက်ပါတယ်။မြေချင်းနောက်တချင်းတူဖို့ကအချိန်ကြောင်းမှဖြစ်ပြီးသူ့ဘရာသာနှစ်ယောက်ကတော့စောင့်နိုင်လေစောင့်ကြလို့ပြောတော့ဘယ်သူကမှတင်းကြိမ်မှကြာကြာမနေချင်းမောင်စိန်ရဲ့အလောင်းမြေချပြီးတာနဲ့အလောင်းထားခဲ့ပြီးတော့အရှိုးအရှိုးပြန်သွားကြပါတယ်။လူကုံသွားတဲ့အခါမှာလေးလောင်းမြိုင်တည်သွားရဲ့ရွာကားဘကသူ့ဘရာသာကိုပတ်စံနေနေပြီးကသူတို့ရွာလောင်းကိုအရင်မြုပ်ပြီးဖို့ခက်တိုးတိုးမှပြီးသူ့ဘရာသာနှစ်ယောက်ကလည်းပတ်စံလေးရတော့စိတ်ကြပါအရင်မြုပ်ပြီးပါမယ်လို့ဂရိပေးလိုက်ပါလေ။တင်းကြီးမှလည်းလူကကုံစိုးပြီအလောင်းနဲ့လှဲမောက်သေးတဲ့အလောင်းသုံးတော့ရေသူ့ဘရာသာနှစ်ယောက်ရေပဲကျန်တော့ပြီးတော့အလောင်းတွေအကုန်ဇေယအောက်ထဲကိုထည့်သူတို့တွေလည်းမြေချင်းဆက်ပြီးတော့တူးခဲ့ပါလေ။မြေချင်းတစ်ချင်းရတော့နောက်တစ်လောင်းထက်တဲ့ကြဇေယအထင်းမှလှဲနဲ့ကားတိုက်ပြီးတော့တည်တဲ့အလောင်းကနှစ်လောင်းစိုးပြီအလောင်းပဲကျန်တော့ပါလေ။ညနေနေဝင်လာပြီဆိုတော့သူ့ဘရာသာနှစ်ယောက်ခဏနားကျင်လာပါလေမြေချင်းအရင်တူးခဲ့ပြီးတော့ညစာစားပြီးတဲ့နောက်မှဆက်မြုပ်ကြမယ်လို့တိုင်ပင်ညပါလေမြေချင်းတချင်းတူလက်စာပြီးတဲ့အချိန်ည9နာရီလောက်ရောက်နေပြီဖြစ်ပြီးတော့သူ့ဘရဲ့စာနှစ်ယောက်လေးထားခဲ့ပြီးတော့ညစာစားဖို့နဲ့အပြန်ကျရင်အရက်လေးပါဝေလာခဲ့ဖို့တဲ့စကားတပြောပြောထွက်ခဲ့ပါလေတချမ်းပဲလာလေးကလည်းမလင်းတလင်းလေးလေးတစ်ချက်ဝေ့ဝေ့သွားတိုင်းတင်းကြိုင်းနားကအပင်လေးတွေကလှုပ်လှုပ်ရင်ရင်ပစင်းရင်ဝဲအော်တန်ကလွဲလို့တင်းကြိုင်းနေမှာကတိတ်ဆိတ်၆ကကလို့အဲ့ဒီချိန်မှာပဲတဒုတ်တုတ်နဲ့မိတန်းကြီးကပေ့တင်ထွက်လာပြီးစီးချက်ဝါချင်ကြီးထွက်လာနေတဲ့အတန်းကြောင့်စိုးပေမျက်လုံးတွေပွင့်လာပါလေသူ့ရဲ့လက်မနဲ့ဖက်ကိုချိန်မှန်းကျိုးနဲ့ပူးချီထားတာတိလိုက်ရပြီးချိန်မှန်းချောင်းကိုလည်းပူးချီလို့လက်ကတရောင်နှစ်ဖက်ကိုအပြူကငုတ်တို့ထထိုင်လိုက်တော့သူရောက်နေတာကတင်းချင်းစီးရဲ့ထင်မှမန်တိတော်ခဲ့ပြီးဘေဘီကိုကြည့်လိုက်တော့ဖြောင်းနေလိုက်တာလေအလောင်းတလောင်းရုတ်တရက်ဆိုတော့နေနေလေတော့လန့်သွားမိပါလေသူ့ရဲ့ကိုယ်ပေါ်မှာလေပွင့်နေပွေတိုင်ဝင့်နေကြရှဲငီအဖြူတဲတွေကိုပြောင်းပြန်ဝေပေးထတာတွေ့ရပြီးတော့ငါသေးသွားပြီလားလို့သူ့ကိုယ်သူမေးမိပါလေမဟုတ်ဘူးငါမသိပါဘူးတတိကြီးကြီးထားတတိကြီးကြီးထားခဲ့ပြီးတော့ချိမန်းကျိုးအဖြူတွေကိုဆွဲချို့ပစ်လိုက်ပြီးတော့ဟာငါမသိသေးလို့ဒါတွေကိုဖြုတ်လို့ရတာပဲစိုးပြီးတယောက်တည်းတီးတူပြောနေရင်လေဇေယျအပြင်ဘက်ကိုကြည့်လိုက်တော့သူ့ကိုကြောပြီးကမြေချင်းတွေ့နေတဲ့လူတယောက်နောက်ကျောကိုခက်လန်းလန်းကတွေးရပါလေအဲ့ဒီလူကဂုံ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 နဲ့မြေချင်းတူးနေပြီးတတို့တို့နဲ့မြေတန်းကအဲ့ဒီစီကလာနေတာလူကိုမြင်လိုက်တော့စိုးပြီးအတက်သွားပြီးတော့မတ်တက်ရက်ကပစိုးပြင်ဝင်လိုက်တော့ပြောင်းပြန်ဖြစ်နေတဲ့အင်ကြီးကိုလည်းအတက်ပြန်ပြင်ဝင်ကဇေယအောက်ကနေခေါင်းငုံထွက်ခဲ့ပါလေကျင်းတူးနေတဲ့သူ့ဘရာသာစီကိုရှောက်လန်းသွားပြီးတော့ပြောသူ့ဘရာသာကြီးကျုပ်ကမလန့်နေပြကျုပ်ကလူစစ်တေးပြီဆိုပြီးတော့လာဖို့ထားတာကျုပ်မတေးဘူးဗျစိုးပြီကလှမ်းပြောရင်းနဲ့မြေချင်းတူးတဲ့လူနာခက်မြန်မြန်ရှောက်နေပြီးမြေချင်းတူးတဲ့လူကတစ်ချက်မှလှဲမကြည့်ပါဘူး။ဟုတ်လား။ကောင်းတာပေါ့။အ
ဒီစက်စက်တန်းနဲ့ပြန်ပြေးလာပြီးစိုးပေမတည်ဘူးဆိုတာအံ့ဩပုံမရအဲ့လိုနာတပြေးပြေးတိုးကက်လာတော့လူပုံစံကိုလာရောက်နေဟိုတော်ဝါတွေ့လာရပြီခင်ဗျားတို့မြင်မှုတလို့ပဲစိုးပေကဇဝေဇဝါနဲ့တွေ့လို့မရအနာကိုတိုးကက်သွားနေပြီတော့ဟင်ခင်ဗျားကြည့်မြင်ရွာကိုကြက်မုံလာဗျဘယ်နဲ့ဒီရောက်နေရတော့မရကိုကြက်ကပြန်မပြေးပဲမြေကြီးမဲဆက်တိုးနေပြီတော့ဗါလေခင်ဗျားလည်းဘဝပြက်ပြီးတော့သူ့ဘက်
Sobi Babi Pyopyo Kuchwega Emelo Emelo Ne Sobi Doda Tadabi Tugu Luri Pemi Doan Jayare Lumai Jigo Desaklima Emelo Do Makhen Chinsi Pila Bari Hello Khmyaa Chomi Niya Pyaamai Piyao Bago Yine Pya Chogo Khmyaa Mati Ula Lumai Ji Sobi Swa Khmyaa Majaabu La Pya Kuchwe Sure Tuga Mi Pao Niya Gani Sobi Be Dache Le Piro Jengu Be Sabi Tuni Bari Khmyaa Chou Tabi Ru Yaya No Nani La Sobi Tenga Kada Nibi Doda Nanyao Jelonga Kuchwe Ka Ise Sane Chogo Kunji Wala Ku Sobi Sobi Lidhan Piansho Tua Biro Kunji Melu Pyo Nini Kwa Ngaan Tepe Lule Nidhya Saadhya Bama Mpune Elu Mahobu Mohin Balum Pyo Chogo Mi Pogo Ha Ngaalo Nameyo Luma Jiyo Tuba Yata Lokhae Nia Lhaa Kwa Khmyaa Yudwa Bila Kuchwe Saye Aoka Lama Khmyaa Bada Me Mimyo Chugaro, Chudube Mlubusule Nirobya, Yawwe Pianome. Subiga, Doda Dan Tawai Yonire Dane Obyo Nabi, Chokain Tula Biro, Chilean Tlen Tulen Lao Yodo, Kujaka Mibo Niaga Yebi, Subi Bago, Chabiro, Pula Raga. Chugu Mipu Bibu, Pula Ba. Subi Chongno Bari, Tidu Bari Pioni Bari, Kujabago, Leji Biro. Bao Mipu Malibia, Sayaji Alamogula. Kujaka Bobiago Lucha Biro. Sobi be Jokan Yenire Niagani, Tuye Kondalone, Sui Lelo Lagebido, Kujoye Jobinine, Minadiga, Wagani Babi, Kujoko Ticha Chido, Inni Pyomian Witara Tuyabi, Sobi Tio, Pese Hounane, Meloni Buga, Azi Midelo, Saga Tangali, Tremolabo Jogo, Mipu Bibi Babia, Pioviane, Tubizetiga, Messigo Tubiabi, Mijine, Pangani, Leta Pirane, Babio Gomali, Lumaji Sobi Tiao, Agon Tolo, Nedemao Obido, Pawane Dima, Tadane Chao, Pigi Bari. Jayao De Kama, Tui Nego, Dawin Pigi Bido, Tajure Nyamalo, Sobi Ima, Pewaine Sigani De Che. Pewainga Luri, Sobi Go Mio, Tawong Hune, Tabi Jara, Eno Pudome, Daimabe. Oja Hejane, Sobi Gale O, Pewainga Luri Gale O, Gaba Piedalo, Pigo Mari. Ma Sobi Sibahawa, Namati Dibo, Luisi Gua, Luisi. Sobi ka obyo nabi, maji pinga anaga ka maye tiye ne atahako toji bido. Hey, how did ho, ku sobi, mati di hu? Maji miyans kaago jama lude chule, mawe maye ne yawla cha bido. Ku sobi, wana leita toho, si mati yu no? Sobi ka atah gaunyin piyalo, jawa leane oni bime, aku chito le, ajao lo ne eche ne, saka ko le, mabiyo na miyan. Si. Majiminga yu zingani, si te kwe, miemien pike te yabi. Plupitale piuong ku subi e. Subi ba mama pionemi, eitiengu miga monibi. Tugu ba mama midine subido, leka piana wari. Kana nabiyane pijang kunzingo, majimine turberigo piopiaro, juaga lurigale, midu digai, taji usanglo, tenyai mago tuajide kama. Tenyai na yodo, ejebele kama chibi lanide, tuba yaza niyoko, tuya wari. Takare kodwalebi tinyayne yawlu miyajinne gu jirero sobi pyoredai kujwe longa miyirine ma duyabi tabime gaungaro pyaungmye ma houdo pao. Tidrine sobi matibu sure dringa huli chodwakebi manne linaane miyja miyanyare ture ima tuluro ma pao pao. Sobi gaaro nao seilu pedune maale sakama pyo. Tichay nga saalu lumaiji sobi le eimpi teime tretotlu lumai luguwa tapipi sunlu twake baare. Naute sene ja, atta ngaze chao nima sobi diyao, amanage tisong twake bi, kanaywen juane, penyi tatong yomaro, lumaji sobi yelo, piozame tuin, jen yikhe baare. Hoge ba tini maro chanoriye, pamiskiri suri ka ne pritato nasin ghiare zelani gaaro, te yuabian lumaji sore zelani ba. Salai biro le, kulo miyo pra loga ne patate, sewen zawe ya zelangao miya swago tinsa bibu shibare kemya, somyo nasin abhi chabo miya. Pridamya alume si chanajin kui jamajin e piso mbiro, siwa lalabamya tute jiwa chabase biang.